မင်္ဂလာပါရှင်ဒီနေ့တော့ကြက်သားငပိချက်အရေးကျဲလေးချက်ပါတယ်ကြက်သားနဲ့ခရမ်းကျင်သီးနဲ့အရေးကျဲလေးချက်ထားတာဖြစ်လို့ကုန်ကြစိတ်လည်းတက်တာပြီးတော့တစ်ခွက်ထန်းနဲ့တင်ကိုထမင်းမိန်စေတဲ့ဟင်းလေးဖြစ်လို့ချက်စားကြည့်ပါရှင်ကြက်သား15ကြက်သားလောက်ကိုအတုံးသေးသေးလေးတွေလှီးထားပါတယ်ကြက်သားကိုတော့အသားကြီးပဲသုံးထားပါတယ်ရှင်ခရမ်းကျင်သီး6လုံးလောက်ကိုလည်းပပလှီးထားပါတယ်ကြက်သွန်ဖြူ6မွှာလောက်ရဲ့ကြက်သွန်နေဥကြီးတဥရဲ့ကိုလည်းခပ်ပပလေးတွေလှီးထားပါတယ်ရှမ်းနံအနှဲငယ်နဲ့ငရုတ်သီးစိမ့်အနှဲငယ်လိုပါတယ်ရှင်ငပိကတော့မပါမဖြစ်ပါနော်ဟင်းလေးစားချက်ဖို့အတွက်အိုးထဲကိုစီထည့်ပါတယ်စီပူလာပြီဆိုရင်တော့ကြက်သားကိုအရင်ဆုံးထည့်ကြော်ပါမယ်ရှင်အရသာအတွက်ဓာရှိငါးအမှုတ်လေးအနှဲငယ်ထည့်ပါတယ်။စားအနှဲငယ်ထည့်ပါတယ်။ကြက်သားတွေကထွက်လာတဲ့ရေလေးတွေခမ်းပြီးတော့လုံးဝခြောက်သွားတဲ့အထိကိုကြော်ပေးပါမယ်ရှင်။ဒီကြက်သားတွေကထွက်လာတဲ့ရေလေးတွေခမ်းသွားပြီဆိုရင်တော့ငရုတ်ကောင်းမှုတ်လေးနည်းနည်းဖြူလိုက်ပါတယ်။ကြက်သားကိုအစိမ့်တိုင်းချက်တာထက်ဆိုင်ရင်အခုလိုမျိုးလေးအရင်ဆုံးကြော်ပေးလိုက်တာကကြက်သားကဖွားဖွားကြီးဖြစ်မနေတော့ဘဲနဲ့အသားလေးကြစ်ကြစ်တင်းတင်းလေးဖြစ်သွားတဲ့အပြင်အသားတွေကိုအရသာတွေအကုန်လုံးစိတ်ဝင်သွားပါတယ်။အခုလိုမျိုးလေးကြော်လိုက်တော့ကြက်သားရဲ့ကြက်အနှံလေးပျောက်သွားပါတယ်။သူ့အနှံလေးကလည်းကြော်ရတဲ့အနှံလေးဖြစ်လို့မှုေးပြီးတော့ပို့ပြီးတော့စားလို့ကောင်းပါတယ်ရှင်။ဒီလိုမျိုးလေးခက်မမတင်းတင်းလေးအနေထားလေးရသွားပြီဆိုရင်တော့ပကံလေးတွေကိုလှည့်ထည့်လိုက်ပါမယ်။ခုနကြက်သားကြော်ရတဲ့အိုးတွေကိုပဲစီနဲ့နဲ့ထည့်ထည့်ပါတယ်ရှင်။စီပူလာပြီဆိုတာနဲ့ကြက်သွန်နီပပလှီးထားတာတွေထည့်ကြောပါတယ်ဒီကြက်သွန်နီအနှံလေးမွေးလာပြီဆိုတာနဲ့ကြက်သွန်ဖြူပပလှီးထားတာကိုထည့်ပါတယ်အနှံလေးထပ်မွေပြီးလို့ဒီကြက်သွန်အဖြူရောအနီရောကအနှံလေးတွေမွေးလာပြီဆိုတာနဲ့စနွဲမှုတ်လေးထည့်လိုက်ပါတယ်ရှင်ခဏလောက်မွေပြီးပြီဆိုတာနဲ့ငရုတ်သီးအယောင်တင်မှုတ်ထည့်ပါတယ်ငရုတ်သီးမှုတ်ရဲ့အစိမ့်နဲ့လေးပျောက်သွားအောင်လို့နည်းနည်းလေးမှွေပြီးသွားပြီဆိုတာနဲ့ငပိထည့်ပါတယ်ရှင်ငပိကိုအခုလိုမျိုးစီတက်နေတော့မှထည့်လို့ရှိရင်ငပိရဲ့အနှံလေးကမနံတော့ဘဲနဲ့မှုေးပြီးတော့တက်လာပါတယ်ရှင်ဒီငပိနှံလေးမှုေးပြီးတော့တက်လာတဲ့အထိကိုခဏလောက်ကြော်ပေးလိုက်ပါတယ်ငပိနဲ့လေးမွေးလာပြီဆိုရင်တော့ခရမ်းကျင်သီးလှီးတာလေးတွေထည့်လိုက်ပါတယ်ရှင်ဒီခရမ်းကျင်သီးလေးတွေနဲ့ခုနစီတက်ထားတာလေးတွေကိုနှံ့သွားအောင်လို့မွေးပေးလိုက်ပါတယ်ရှင်ပြီးပြီဆိုတာနဲ့ခရမ်းကျင်သီးလေးဣသွားအောင်လို့ရေလေးနည်းနည်းထည့်လိုက်ပါတယ်အရသာအတွက်ဓာရှိငါးအမှုတ်အနှဲငယ်ထည့်ပါတယ်ငပိထည့်ထားတာဖြစ်လို့အရသာမြည်ကြည့်ပြီးတော့အငံလိုတယ်ဆိုတော့မှစားကိုအနှဲငယ်လောက်ပဲထည့်ပေးပါတယ်ပြီးသွားပြီဆိုရင်တော့ခရမ်းကျင်သီးလေးနူးဤသွားအောင်လို့အဖုံးလေးအုပ်ပြီးတော့ခဏလောက်တည်ထားပေးလိုက်ပါတယ်။အောက်ကမကတ်အောင်လို့ရေလေးမခန်းခင်မှာအဖုံးဖွင့်ပြီးတော့မှွေပေးပါတယ်ရှင်။ခရမ်းကျင်သီးလေးတွေတော်တော်လေးကြေသွားပြီဆိုရင်တော့ခုနကတော့ကြော်ထားတဲ့ကြက်သားကိုထည့်လိုက်ပါတယ်ရှင်။ဒီကြက်သားလေးတွေနဲ့ခရမ်းကျင်သီးလေးတွေနှံ့သွားအောင်လို့မှွေပြီးပြီဆိုတာနဲ့ရေထပ်ထည့်ပါတယ်။ကျမတော့ကြက်သားငပိချက်ကိုအရင်များများလေးနဲ့စားမှာမို့လို့ရေများများလေးထပ်ထည့်ပေးလိုက်ပါတယ်။အရသာလေးကနည်းနည်းလေးပေါ့နေသေးလို့စားနဲ့ငယ်ထပ်ထည့်ပါတယ်ရှင်။ပြီးပြီဆိုရင်တော့ခုနထည့်လိုက်တဲ့ရေလေးတွေစူလာအောင်လို့ခဏလောက်ထပ်ထည့်ပေးလိုက်ပါတယ်။ဒီအိုးလေးစူလာပြီဆိုတာနဲ့ငရုတ်သီးစိမ့်လေးတွေအတောင်လိုက်ထည့်လိုက်ပါတယ်။ငရုတ်သီးစိမ့်ကိုပပလေးလှီးပြီးတော့ထည့်မယ်ဆိုလို့ရှိရင်ဆက်ဆက်ကလေးနဲ့ပို့ပြီးတော့စားလို့ကောင်းပါတယ်ရှင်။ကျမကတော့အဆက်မကြိုက်တဲ့သူတွေလည်းငရုတ်သီးစိမ့်လေးဖယ်ပြီးတော့စားလို့ရအောင်လို့အခုလိုမျိုးအတောင်လိုက်လေးပဲထည့်လိုက်တာပါ။အရသာလေးမြည်ကြည့်ပြီးတော့ကိုယ်စိတ်ကြိုက်ဖြစ်ပြီဆိုရင်တော့နောက်ဆုံးမှရှမ်းနံလေးအုပ်လိုက်ပါတယ်ရှင်။ရှမ်းနံနေရာမှာနံမင်းအုပ်လို့လည်းရပါတယ်။ပြီးပြီဆိုတာနဲ့မီလေးပိတ်လိုက်လို့ရပါပြီရှင်။အခုဆိုရင်ကြက်သားငပိချက်အရေးကျဲလေးကျက်သွားပါပြီရှင်။ကျန်းနံအနံ့လေးမှုေးနေအောင်လို့အဖုံးလေးပြန်အုပ်ထားလိုက်ပါတယ်။ပကံလေးနဲ့ထည့်ပြီးတော့လိုသလိုသုံးဆောင်နိုင်ပါပြီရှင်။အရေးကြဲကြဲလေးချက်ထားတာဆိုတော့ထမင်းပူပူလေးတွေကိုဒီအရေးလေးဆန်းပြီးတော့နေဖက်စားမယ်ဆိုလို့ရှိရင်တအားကိုစားလို့ကောင်းပါတယ်ရှင်။
နောက်ထပ်ဟင်းတစ်ခွက်ထပ်ချက်စရာမလိုတော့ဘဲနဲ့ဒီကြက်သားငပိချက်အရေးကျဲလေးတစ်ခွက်ရဲ့တို့စရာလေးတွေရဲ့ရှိတယ်ဆိုရင်အရန်ကိုပြည့်စုံတဲ့ထမင်းဝိုင်းလေးဖြစ်သွားပါပြီရှင်ကြက်သားလေးတွေကလည်းမာတင်းတင်းလေးဖြစ်ပြီးတော့သူ့ရဲ့အတွင်းသားတဲ့ထိကိုအရသာကစိတ်ဝင်နေပြီးတော့စားလို့အရန်ကိုကောင်းပါတယ်ရှင်အခုလိုမျိုးအသားငါးတွေရောအသီးအရွက်တွေရောအကုန်လုံးဈေးကြီးနေတဲ့ကာလမျိုးမှာဒီလိုမျိုးလေးချက်စားမယ်ဆိုလို့ရှိရင်ကုန်ကျစရိတ်လည်းတက်တာပြီးတော့အရန်လဲစားလို့ကောင်းပါတယ်ရှင်ဒီ channel လေးကနေအိမ်မှာပဲအလွယ်တကူချက်စားလို့ရတဲ့ဟင်းချက်နည်းလေးတွေကိုဇက်တိုက်တင်ပေးနေတာဖြစ်လို့ကျမရဲ့ဖြူ home cooking channel လေးကိုလည်း subscribe လေးလုပ်ပြီးအားပေးခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ဖို့လည်းမမေ့ပါနဲ့နော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးလို့အထူးပဲကျေးဇူးတင်ပါတယ်ရှင်